နော်ကနေဘာဖြစ်လို့ကတ်လိုက်တာဘာလို့ချင်းလို့လိုက်တာကျွန်တော်တို့မီဒီယာသမားဟမ်မီဒီယာသမားဟုတ်မီဒီယာသမားဆိုရင်မီဒီယာသမားပုံမလင်းလင်းပြောဘယ်ဘယ်ကမီဒီယာသမားတို့ကျွန်တော်မန္တလေးရပါဘူးပြက်ပြက်ဟုတ်လေပြက်ပြက်မီဒီယာသမားကပြက်ကျွန်တော်ကြည့်ရကြောက်ပြက်ပြက်မီဒီယာကပြက်မီဒီယာသမားကပြက်မီဒီယာကတော့မပါဘူးမရဘူးမရဘူးအဲ့လိုမျိုးလုံးလုံးမရဘူးအဲ့လိုမျိုးလုံးလုံးမရဘူးမရဘယ်ရတော့ဟာတည်ရနော်မီဒီယာချင်းမပါလေဆိုမီဒီယာသမားပါဘူးဟုတ်ဘူးမီဒီယာသမားဆိုပြက်အဲ့လိုငါတို့ငါတို့ငါတို့ကလည်းချက်လိုက်ဆက်ရရပါတယ်ဆက်ပါဟုတ်မီဒီယာတွေကဘယ်မီဒီယာတွေမန္တလေးရပါကောဟုတ်မန္တလေးမီဒီယာနံပါတ်ရှိရလေမီဒီယာနံပါတ်ရှိရလေဟုတ်ကျွန်တော်ကခုအေးပြောခုမှကမီဒီယာသမားတစ်ဖက်လုံးမလို့ရှိတယ်အာမဟုတ်လေရှောင်းပြောနေမရှောင်းပြောနေမီဒီယာမီဒီယာတွေအားလုံးကပုံမလင်းလင်းဂျဲမီဒီယာဟာဒီကောင်တွေကတိုက်လိုက်အောင်လိုက်လွှင့်နေမှာလားရအောင်ရအောင်ဘုံဘုံငါပွင့်လာတယ်ငါပွင့်လာတယ်မီဒီယာပွင့်လာတယ်ဖုန်းလူစားချရတယ်ဖုန်းလူစားချရတယ်ဟုတ်ဖုန်းလူစားချမလိုက်ကွာအကုန်တည်းအဲ့တော့ပို့ပြီးအဲ့လိုမလို့အောင်ခင်ဗျားလည်းခင်ဗျားလည်းပြီးသူမလားဟုတ်ကဲ့ကျွန်တော်ပြီးသူခင်ဗျားလည်းပြီးသူမလားခင်ဗျားလည်းပြီးသူတမင်စားလိုက်ကွာမလားဟုတ်ကဲ့ဟုတ်ကဲ့တို့ရရရရပါပြီမဟုတ်ဘူးခင်ဗျားကျွန်တော်ပြောပြမယ်ခင်ဗျားမိမလို့မိမရအလုံးမလုံးနဲ့ဟုတ်ပါဟုတ်ပါရိုက်မိမလို့မိမရအလုံးမလုံးနဲ့ဟုတ်ပါဟုတ်ပါမိယောက်ျားဆိုယောက်ျားလုံးလုံးဟုတ်ပါဟုတ်ပါငါတို့ကလက်နဲ့ကင်တဲ့ကောင်တွေကိုတော်လန်းနေတာဟုတ်ကျွန်တော်လည်းဘာမှမလုပ်ပါဘူး။မင်းနောက်ကနေတိုင်းတာကြီးနေတာစောက်ချစ်တရားမှမပါဘူး။ဟုတ်ကဲ့ပြန်ချချလိုက်ကွာ။တော့မဟုတ်ကျွန်တော်အနောက်ဆက်ပေးရလား။ဘာတို့ကျွန်တော်ဘာတို့ဘာတို့တို့နောက်ဆက်ပေးနေရလား။မပေးပါဘူး။ရင်းချသွားဆန်တော့ပြတော့နောက်ဆက်ပေးနေတာလား။ဘယ်ကလိုက်လဲကျွန်တော်တည်ရ။မင်းဘယ်ရက်စကားတော့ပြော။မင်းဘယ်စကားတော့။အမှန်ပါပါလား။ဘယ်ရက်စကားပြော။ကျွန်တော်ကလုံချုံရင်းလိုက်ပေးတာ။ဒီလုံချုံရင်းဘာမှလုံချုံမတိုက်ချင်မလို့။ငိမ့်ချသွားဆန်တော့ပြနေငါတို့ထမဘာတနဲ့မှမပါဘာလည်းနဲ့မှမပါဘူးရောက်ဖြစ်ဖြစ်ကျွန်တော်ကျွန်တော်လည်းပြန်တော့ရှာဖို့မဟုတ်ဘူးဟဲ့ဘာလို့မို့ဖဲဘာလို့မလိုက်တာလုံချုံရင်းလိုက်ပြီးတော့ကိုလုံချုံရင်းမလုံဘူးလုံချုံရင်းမလို့ပြပေးရတော့ပြောလုံချုံတယ်ဘာမှမသာမရှိဘူးငါတို့ကလုံချုံပြီးသားမင်းတို့ရှိတယ်လို့စိတ်ညစ်နေတာကျွန်တော်လည်းလုံချုံရင်းလိုက်ဘာလို့ပြီးသူတွေအားလုံးကလုံချုံပြီးသားကျွန်တော်လည်းပြန်တော့ရှာမချုံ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 ဘာလို့ချောက်နေမချုံမချုံရောက်မင်းတော်တော်ကြီးမပြင်းနဲ့မင်းမင်းမချုံဟုတ်ပါဟုတ်ပါကျွန်တော်လည်းလုံချုံလုံချုံရင်းပေးလာတကယ်မှန်ကန်ဘုကနာရှာကိုလည်းမဟုတ်ဘူးဘောပြတဲ့ကိုကနာရှာကိုလည်းမဟုတ်ဘူးမလုံးတော့မင်းတို့ကျဲဘာလို့မင်းမလုံးတော့လုံချုံတယ်ကျွန်တော်လုံချုံတယ်ဘာလို့ကတော့ငါတို့ဆိုလုံချုံတယ်ကွာမင်းတို့ပိုင်မလုံချုံတော့ရှင်းလာရောက်မင်းချုံမိုက်စပတ်ပဲချုံတယ်ဟုတ်ချုံတယ်မဆန်းနဲ့မဆန်းနဲ့မဆန်းနဲ့မရိုင်းနဲ့ငါတို့ဘက်ကမရိုင်းနဲ့မလုံချုံတော့ဘူးကျွန်တော်လည်းမလုံချုံကျားကြီးကိုလည်းငင်းနေတော့ပြကျွန်တော်တို့တောင်းပါတယ်ကျွန်တော်ခင်ဗျားတို့ပိုင်မလုံးညုံလို့ပါဗျာတကယ်တောင်းပါတယ်ဟုတ်ကဲ့လိုက်လို့မလိုက်ဘူးဟုတ်ကဲ့တကယ်တောင်းပါတယ်နော်ကျွန်တော်အကုန်လုံးပိုင်မလုံးညုံလို့တိလားတခုတော့သိချင်တယ်တခုတော့သိချင်တယ်ခင်ဗျားကိုဘသူကနေလက်ခိုင်းတာလဲဘယ်ရဲဌာနလဲခင်ဗျားဘာဘာလုံငန်းလုပ်လဲဘာရာထုလဲပြောပြောခင်ဗျားမြင်ပြီးသားရခင်ဗျား Facebook ကပို့တာချောက်အကုန်တိရနော် Messenger ကိုဖြစ်လိုက်ချောက်ရအောင်ဆင်းလို့ရတယ်ဆင်းလို့ရတယ်ယောက်ျားချိန်နဲ့ကျွန်တော်ဘုံဆင်းလို့ရတယ်ကျွန်တော်ပတ်စုပ်လည်းပြီးမယ်ကျွန်တော်တို့ဒီမှာအားလုံးကခင်ဗျားကိုဘာမှမလုပ်ဘူးလည်းတို့တော့တော့ချိန်လိုက်ချိန်မဟုတ်ကျွန်တော်မပိုးဘူးလုံးဝမပိုးဘူးတရားသားရှင်ကြာချောပါတယ်လို့ချိန်လိုက်အဲ့လိုမျိုးတော့အဲ့လိုမျိုးတော့ပြောလို့မရဘူးကျွန်တော်လည်းတော့ခင်ဗျာသမားတော်ရောက်ကြပါဦးဟာပြောအဲ့တော့ပြောလိုက်ပါလိုက်ပါလိုက်ငါရဲပါခရင်သမားဆိုအထက်ပဲခရင်သမားတကယ်ကြောင့်လောက်တာလားဟုတ်မဟုတ်မင်းတို့ခရင်သမားတကယ်ကြောင့်လောက်တာလားလို့ကျွန်တော်လုံချုံရင်းလိုက်ပြီလားလုံချုံမလုံဘူးလို့ပြောနေတာမင်းတို့ပြောနေတာလုံချုံရင်းမလုံဘူးလို့ပြောနေတာဟုတ်ပါဟုတ်ပါကျွန်တော်မလုံဘူးမင်းတို့မလုံဘူးမလိုက်ဘူးမလိုက်မင်းတို့မလိုလားဘူးဟုတ်လိုက်တော့တော့ချလို့မင်းတို့လိုက်နောက်ဆက်နေတာလိုက်နောက်ဆက်တော့မဟုတ်ဘူးကိုတို့ဘယ်သဘောပါလားကိုတို့လိုက်နောက်ဆက်တော့ရန်ပြရလေကွာငါတို့အားလုံးကွာမဟုတ်ကွာမင်းတို့မဟုတ်ဆူကတောင်းလိုက်ပေါ့ကွာတော့ရတယ်ချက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 ်ရမင်းရဲ့နေရာနဲ့နံပါတ်ပြောရရနေရာနဲ့နံပါတ်ပြောပါတော့ကျွန်တော်ကကျွန်တော်ဖွင့်ပေးပါဦးဟာပြောကွာပြောတက်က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 ောကြည့်ပါကောဖြတ်ကွာခွန်တက်နေလည်းဖြတ်ကောအကုန်လည်းတော့ဘာလို့လဲရဘုတ်လေဘာဒီဆက်ချပ်လိုက်ဘာဒီဆက်ချပ်လိုက်အဲ့ဒါတော့ချလို့ရတယ်ဖုန်းဟိုဖုန်းနံပါတ်တွေတော့မပြတ်နဲ့လေအဲ့တော့ကျွန်တော်လည်းတော့ study ဖုန်းလိုက်ရအောင်အကုန်ချပ်လိုက်ရအကုန်ချပ်လိုက်အကုန်ချပ်လိုက်ဘာတော့ကိုရေးဟုတ်တယ်ဆရာပြည့်လူလည်းမင်းလို့လိုက်ဖို့မစိမ်းသားနဲ့မလိုက်တော့နော်မင်းလည်းပိုက်တဲ့ရိုက်မင်းလည်းပိုက်တဲ့ဒီမင်းတို့ဖုန်းတွေကွန်တက်တွေပို့နေမှာကွာ okay တော့ကျွန်တော်ဒီမဲ့ကျွန်တော်ပြောမယ်ကျွန်တော်ပြောတာနားတော့16 36 6ကျွန်တော်ပြောတာနားတော့ဟုတ်ပါဟုတ်ကျွန်တော်ပြောတာနားတော့ခင်ဗျအေးစေးနားတော့ခင်ဗျမှာအသိဉာဏ်ရှိလားကျွန်တော်တို့နောက်ဆက်လို့ပေးတယ်အသိဉာဏ်ရှိလားကျွန်တော်မေးတာရှင်းရှင်းလေးရဲ့ခင်ဗျအားလုံးခဏနေကြခင်ဗျမှာအသိဉာဏ်ရှိလားရှိတယ်ခမင်းစားလားခမင်းစားလားအခုလုံနေတဲ့အလောက်ကဘသူ့အတွက်လုံနေရတော့ကျွန်တော်လည်းအကိုတို့ဘုံဘောက်ခင်ဗျခင်ဗျဘယ်မှလာမပြောနဲ့မင်းခုနစောက်ပြောဘယ်မှလာမပြောနဲ့တော့မင်းခုနကတော့ဒီငရေသာပြောမယ်မင်းဘယ်ဌာနကလွတ်တာတော့ငါတို့ပြောမင်းဂရေဌာနလွတ်လွယ်လွယ်ပြောတယ်ဘာလို့ပြောတယ်ကျွန်တော်ဖုန်းစစ်တော့ဒီကောင်ရဲဖြစ်နေတာမီဒီယာသမားတွေကတိုက်ခေါက်ချနေပြီရဲတွေကလီးတော့ပြည်သူရဲမဟုတ်ဒီကောင်တွေကငါတို့စောက်ရမ်းတိုက်ဆက်တဲ့ခွဲရဲတွေပဲကွာအဲ့လိုပြောလိုက်ပြီကွာမဆုခိုင်မဆုမဆဲနဲ့မဆဲနဲ့မဆဲနဲ့ချုပ်ရမဲပါချုပ်အဲ့လိုမလုပ်ပါနဲ့ငါတို့မလုပ်ပါနဲ့ငါတို့ဘယ်ဌာနကတော့ပြောအဲ့တော့မင်းတို့ခေကျွန်တော်ဒီပသိန်းဌာနရှောက်ပြောနိုင်စကားတော့ငါတိတယ်နော်ပသိန်းကမဟုတ်ဘယ်စကားလဲပသိန်းစကားပါမဟုတ်ပါဘူးလေကွာမင်းတော့
အမှန်မရှိဘူးအကောနာမည်ဘယ်လောက်တော့အကောနာမည်ဘယ်သူတော့ခမခမခမရဲကပြအဲခမရတော့ကြောက်ခေကြောက်တွေပါနေတာခမရဲမှာမူရစီဝါရီပြပါအောင်ပြပါအောင်အိမ်မူရစီဝါရီခမဟိုတလောရဲရဲတွေးတယ်နော်မလုံးနဲ့အဲ့လိုမျိုးတွေမကောင်းဘူးမဟုတ်ကျွန်တော်တို့ကလုံညုံနေကျွန်တော်တို့ပြည်သူကအားလုံးကလုံညုံနေအားလုံးစီးလုံးနေကျွန်တော်ပြောတာဖုန်းတော့လည်းမချပါအကောနာမည်ဘယ်သူလဲကျွန်တော်လည်းမဟုတ်အဲ့ဒါဆိုရင်မင်းတို့မလိုက်နဲ့အစိုးရကမလိုက်နဲ့အစိုးရကမလိုက်နဲ့မလိုက်ပါဘူးမင်းတို့တော့တော့ဆက်တာရအောင်နေပြပြလာကျွန်တော်ဟဲ့ပင်းစားမှုရှိမှရယူမှုဆိုတာရှိတာနော်ဟုတ်တယ်ဘယ်ပင်းစားမှုရှိမှရယူမှုရှိတာနော်ရှင်းရှင်းလင်းတော့တကယ်ချင်းမင်းတို့လူလိုသိပါကွာမင်းတို့လူလိုနားလဲပါကျွန်တော်တို့နောက်ဆက်တာမဟုတ်ပါဘူးမဟုတ်ဘူးမင်းတို့ငါပြောနောက်ဆက်တာမဟုတ်မင်းနာမဟုတ်ဘူးမင်းတို့လူလိုသိဖို့အတွက်ပြောနေတာမင်းတို့ပြည်သူကိုမင်းတို့အရန်ဒုက္ခမပေးနဲ့ရရကိုသွားလဲသွားလဲသွားလဲဟောရီချက်ချပြီလားရီချက်ချလို့မရရေထဲခဏစင်ခိုင်လေဘာဖြစ်တော့မလုံးနဲ့မလုံးနဲ့မလုံးမလုံးနဲ့မလုံးနဲ့ငါတို့ကသူတို့ရိုင်းတယ်လို့ငါတို့မရိုင်းဘူးငါတို့မရိုင်းနဲ့မဆင်းနဲ့ပြန်ပြန်လှည့်သွားပါနော်ဟုတ်ကဲ့ပြန်နေပြန်လှည့်သွားပါဟုတ်ကဲ့လမ်းမပေးလိုက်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 ပုံပြပေးလိုက်ခင်ဗျာနာမည်တစ်ချက်ပြောနာမည်ကျော်မင်းဦးကျော်မင်းဦးအေးအေးအေးနာမည်ကခုန Facebook ကအိုက်တိမ်မဟုတ်ဘူးနော်မဟုတ် Facebook ကနာမည်ကတော့အမှန်မတင်ဘူးနော်အဲ့နာမည်တော့ Facebook နာမည် Facebook နာမည်အမှန်ကြည့်လို့ရတယ်အမ်ပြောလေကြီးလာကြီးလိုက်ပါတော့တော့ရတယ်လိမ်မှာဆိုလို့ဘောခုနလည်းဘောကြီးကိုပါပြီမဟုတ်လည်းပြောရတယ်ဘောဒီကတော့မပြောတာအမှန်ပဲတော့ဒါတမ်းမထားပြီတော့အဲ့မတင်အဲ့မတင်နော်မုံကနာလီတနာကတူပြန်လူနေမှာဆိုဦးနောက်ဆိုလူပါဦးတော့တော့တယ်လို့ရတယ်ကိုရအစ်လက်ကြည့်ရအဲ့လိုတော့ပါတယ်ကိုကစိတ်တုမတည်ဘူးမန္တာပြောရဲ့တူရတယ်စိတ်တုတည်တာမဟုတ်ကိုစိတ်တုမတည်ဘူးဟုတ်တယ်ပြန်ပြန်ချောက်ရတယ်ဗျဒီတနေ့ငါယူပြီးမင်းတို့ချိန်မင်းတို့လည်းထွက်ပြီခဏခဏကြတဲ့ချက်တူပါခဏတူပါတူပါဘာကဲပဲပါတယ်ကျွန်တော်ဘာမှမပါဘူးဒါတော့လမ်းတိုင်းပြန်လိုက်ပါနော်ကျွန်တော်တို့လည်းတောင်းကြည့်တယ်ဒါလည်းလမ်းတိုင်းပြန်လိုက်ကျွန်တော်တို့ငင်းငင်းရရပတ်ဆိုင်မောင်းတော့မလုပ်ဘူးမောင်းမောင်းပတ်ဆိုင်မောင်းမကြည့်အောင်နာမည်ကြည့်ရကျွန်တော်ပြည်သူလူထုလဲကျွန်တော်မစူးမကင်မရာခဏရုပ်လိုက်ဟိုတော့ဝင်ရနေရတယ်ဘာလို့လဲနာပါပါလေခဏလို့လေအတူဖုန်းလို့နော်ဒီကနေပဲသွားရတော့ဟာကျွန်တော်လည်းသွားမယ်ဟမ်ရတယ်ကျွန်တော်တို့ဘာမှလုံချုံယူပေးတယ်မလုံဘူးနော်ကျွန်တော်လုံချုံနေပြီခင်ဗျားပါမလုံချုံတာကျွန်တော်မလုံချုံတာနော်ခင်ဗျားပြန်လိုက်တော့ဒီနားပဲပြန်လိုက်တော့ခင်ဗျားခဏလေးပြုတ်လာလိုက်ပြုတ်လာလိုက်ပြုတ်လာပြုတ်လာခဏလေးရခဏလေးရပြုတ်ရပြုတ်လာဟုတ်ဒုက္ခဟဲ့ပြုတ်လာပြုတ်လာဟုတ်ပါပြုတ်လာပြုတ်လာဒီလေးကအဲ့လိုမလုံပါတော့ကွာလုံနေကျွန်တော်မလုံနဲ့မလုံကောင်းအဲ့ဒါရဲတော်သေးအောင်မီဒီယာသမားကြီးမီဒီယာသမားကြီးဟာตะดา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 ตะด
ပါတယ်အဖေမှလာရောင်ဆောင်လာပါတယ်ဘယ်လိုကြီးရကြောက်စီရဘက်ခွားဘက်ခွားထုံးလောင်ဘက်ခွားထုံးလောင်နေအဲ့မှာဘက်ခွားခဏထုတ်ပေးတော့အဲ့မှာတင်အဲ့မှာတင်ငုံငုံကနလေးတနကတူပြန်လူမိမှာဆိုဘယ်လိုဆိုလူမအောင်ကိုရအစလာကိုရကိုအစတူမတည်ဘူးမလားပြောရင်ကိုအစတူမတည်ဘူးဟဲ့တနေ့ကျတော့ချောက်ရဲဗျဒီတနေ့ငါယူပြီးမီတော့ချိန်မီတော့လည်းထွက်ပြီအပြင်းပါလေကျွန်တော်ရေကုန်ကြတယ်ကျားတယ်ကျားတယ်မဟုတ်ဘူးလားမရေကုန်ကြပါဘူးငါတို့ပေါ်ပါချုံပေါ်ပါချုံခဏလေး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 အဲ့ဒါကအတူရောစစ်ရောရေရိုက်သွားတော့ကဲဟမ်ဝေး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 ရရတယ်ခင်ဗျာလက်ပြီးပြန်လိုက်တော့လာရလမ်းတော်လည်းပြန်ရင်လေဟဲ့တော့တော်ပြန်တော့တော်ပြန်တော့တော်ပြန်တော့ရတယ်ဘာလို့ဒီကိစ္စကိုရတယ်လောက်ချင်လို့လောက်ရတယ်ဖတ်သွားအောင်မယ်တော့ဒီအစ်မရှိဘူးတူတူစစ်စစ်ဖတ်သွားအောင်မယ်ရရလောက်ချင်စရာလောက်လာတူစစ်စစ်နော်ဒီကမှဖတ်သွားရည်ဖြစ်သွားမယ်ရရရဒီမှဖတ်သွားရည်ဖြစ်သွားမယ်နော်ဟုတ်နော်အဲ့လိုဆိုလို့ရတယ်ခွန်ရလာလမ်းလမ်းပြန်လိုက်ပါနော်ပြန်လိုက်ပါနော်လာလမ်းကျွန်တော်လည်းလုံးကျုံနေဟုတ်ဟုတ်ဟိုလေအထက်လူကြီးကိုတင်ပြလိုက်တော့ကျွန်တော်ဟိုပြည်သူလူထုကဖမ်းတာခံလိုက်ရတယ်ဆိုရင်နော်ဟုတ်ရတယ်တက်လို့တင်လို့ရနော်ဟိုအခုတင်ခိုင်းတာရတင်ကဲဒီရတယ်လက်ဝင်လိုက်ပါဗျာနော်